social media ပေါ်က လုပ်ကိစ္စလေးတွေပဲစပြင်နေရပါတော့ကိုယ့်ရဲ့လုပ်ကိစ္စလေးကကျတော့ကျွန်တော်တို့ကအခုလက်ခံထားတဲ့ဟာနိုင်ငံရဲ့ချမ်းမှာသွားပြီးတော့ရုပ်ရှင်ရဲမယ်ကဖြစ်နေတော့ပိုကြမင်းနဲ့တူပါတယ်ဟို international flight ပြန်ဖွင့်ဖို့ဆိုတာလေ ဟုတ်ကဲ့ဒါရိုက်တာကကြတော့ကျွန်တော်ကမ်ဘောဒီးယားဒါရိုက်တာပေါ့နော်အဲဒီကားလေးရလဲဒီဒီဟိုအင်းမြတ်သူရဲ့ပြီးလို့ရှိရင်ပိုင်ကုံရဲ့ကျွန်တော်ရဲ့ပေါ့နော်ပြီးလို့ရှိရင်ကမ်ဘောဒီးယားမင်းသမီးတယောက်ပါမယ်ပေါ့ဟုတ်ပင်မတော့အောင်ကမင်းကကျွန်တော်အပြင်မှာပေါ့နော်အပြင်ကကုမ္ပဏီတွေနဲ့ရိုက်ခွင့်ပြုတယ်ရိုက်ခွင့်ပြုတဲ့ခါမှာလဲဟို ခရိုက်တီးရီးယားစ်နဲ့ပြည့်စုံတဲ့ဇက်ကိုလက်ခံလိုက်တာပေါ့နော်။ဒီအားကြတော့ရီယယ်ဘရိုးစ်ပေါ့။ဟုတ်။ဒကင်းနဲ့ငပိတို့စရာရိုက်ခဲ့တဲ့ကုမ္ပဏီပေါ့နော်။ဒီကုမ္ပဏီနဲ့ကျွန်တော်ကလက်တွဲပြပြီးတော့သူတို့ကနေမှပဲဟိုဘက်ကိုချိတ်ဆက်တာပေါ့နော်။အဲ့ခါမှာကျွန်တော်ရဲ့ရိုးစ်လေးကလည်းဟိုကျွန်တော်လုတ်ဖူးနေကြကရိုက်တာတွေကနေမှလည်းဒီတစ်ခေါက်လည်းထပ်ပြီးတော့ထပ်
င်းတွေကနည်းနည်းပဲရှိရလို့သိရပါပြီဗျဟုတ်ဆိုရအောင်ကမ္ဘောဒီးယားရတာတို့ကပြောတာဆိုတော့ဟုတ်ဟုတ်ကမ္ဘောဒီးယားကဟိုကျွန်တော်တို့ tourist attraction countries တစ်ခုတွေမှာပါဝင်တာဖြစ်ပါတယ်ဗောနော်အပြည့်အခါမှာသူတို့နိုင်ငံကိုတခါမှတော့မရောက်ဘူးအခုပြီးလို့ရှိရင်လည်း covid အဖြစ်အနေဆုံးနိုင်ငံလည်းဖြစ်နေတယ်ဗောနော်တူတူဆန်းဆန်းဗောနော်အဲအဲ့ဒီဟာတွေကကျွန်တော်တို့လာဖို့ဆိုလို့ရှိရင်ဘယ်လို restrict လုပ်ပြီးတော့သူတို့တတ်မှတ်ပြီးတော့လာအဝင်ခံမလဲဆိုတာပဲကျွန်တော်တို့စိုးရိမ်တာကျွန်တော်တို့ဒီကုမ္ပဏီကစောင့်နေတယ်ဆိုတာလည်းလေအဲကျွန်တော်စိတ်ထင်ဟိုဘက်မှာဗာလဲfacility quarantine နေပါမိမာဆိုလို့နေတူပါတယ်ဗျဟုတ်ဟုတ်ဟုတ်ဇလန်းကဟိုဒီ trailer ပတ်သွားမယ်ပေါ့နော်ဟုတ်ကျွန်တော်တို့ရုပ်ရှင်တွေကဟိုအကိုတို့လည်းအမြင်ပဲဟိုပရိသတ်တွေလည်းဒီ challenging တွေဖြစ်တယ်ပေါ့နော်ဟိုဟိုဘယ်လိုပြောလဲ feel မတူတဲ့ဘက်ကနေလာပြီးတော့ပေါ့နော်တကြိုးစားနေတာကတော့အရင်တည်းကဒီဟာပဲဒါပေမဲ့ကျွန်တော်ကတခြား fee မှာအလုပ်လုပ်ပြီးမှရောက်လာတဲ့လူဆိုတော့ပို့ပြီးတော့ကျွန်တော်တို့ challenging နေပို့ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တကားနဲ့တကားကိုလည်းပို့စူးစမ်းလာရတယ်ပေါ့ဟုတ်ဟုတ်ကဲ့ပါတခြားလူကစပြီးတော့ဒီကစလို့ပြောတာဆိုတော့ဒီကစကတော့ဒီကြိုင်နေတယ်ဟုတ်ကဲ့ကျွန်တော်ကတော့ဒီကနေမှာပြောရှင်းပြတာဟုတ်ကဲ့ကျွန်တော်ကတော့ရုပ်ရှင်ကားကြီးရတယ်တိုင်ရိုက်ပြီးသွားတာဆိုဟုတ်ကဲ့အဲ့တော့ဟိုစိတ်ပေါ်မှုရှိတယ်ခက်ပြက်မိတယ်ပြောရမလားကကောင်းမိတယ်ပြောရမလားပေါ့เนาะအဲမန်ငယ်တော့ဗီဒီယိုမှာဆိုရင်တော့အထိုင်းလျောက်တော့နေရာတစ်ခုပို့ပြီးတော့ရောက်နေမယ်လို့ကိုမျှော်လင့်တာပေါ့เนาะကိုထင်မြင်ယူဆကြပါအဲရုပ်ရှင်ကြတော့ပို့ပြီး challenging ပုံများတာပေါ့ဒါကလည်းအောင်ခင်မင်းရဲ့ကျေးဇူးတရားပဲသူကလည်းလက်ခံမောင်းခတ်ပြီးတော့ဒီရုပ်ရှင်လောကတွေကိုဟို challenge လုပ်ပြီးဝင်လာတယ်လို့ဖြစ်သွားပြီးတော့ကျွန်တော်နဲ့စပြီးတငယ်ဆိုပြီးစဖောက်လိုက်တဲ့အခါမှာအော်အလုံးဒီကျွန်တော်တို့ရဲ့ back story ကိုပြန်ကြည့်မယ်ဆိုလို့ရှိရင်တငယ်ရဲ့အောင်မြင်မှုကအကိုတို့မျက်မြင်ကိုတွေ့ပါပဲပေါ့နော်အဲ့လိုမျိုးဖြစ်ခဲ့တဲ့အတွက်ကြောင့်မလို့ဒီဒါကလည်းကံတရားတွေဆက်ဆက်သွားတယ်လို့ယူဆတယ်လို့ဒါအောင်ခမင်းရဲ့ကျေးဇူးတရားကလည်းတော်တော်ကြီးမားပါတယ်ဟုတ်ရုပ်ရှင်ရိုက်တိုင်းမှာပေါ့နော်ရုပ်ရှင်လောကသားတွေရဲ့စကားအတိုင်းဘေးကွယ်တယ်ပေါ့ဘေးကွယ်ခဲ့တဲ့အတွက်ကြောင့်မလို့ဒီရုပ်ရှင်ရဲ့ရည်တည်မှုပေါ့အဲ့တော့ရှေ့ဆက်ပြီးတော့ရိုက်ဖြစ်တယ်ဒါပေမဲ့ဟိုကျွန်တော်တို့ကိုကြီးကိုစီသူကသူကဟိုအရန်ယုံကြည်ချက်အရန်ပြင်းထန်လောက်အကြီးရယ်ပေါ့နော်ဒီရုပ်ရှင်တွေအကုန်လုံးကကိုပြန်တွက်ကြည့်မယ်ဆိုလို့ခုနှစ်တည်းပြန်တွက်ကြည့်မယ်ဆိုလို့ရှင်တင်ရမယ်မတင်ရဘူးမသေးကြရတယ်ကတဲ့ကိုကကျွန်တော်ဇက်ကောင်တွေပေးပြီးရိုက်တာရိုက်ထားတာအဲ့ဒီအတွက်ကိုကြီးရဲ့ကျွန်တော်အပေါ်မှာ 100% ယုံကြည်ထားတဲ့ယုံကြည်မှုကိုလည်းကာရပြုပါတယ်ဒီနေ့ကနေအဲအဲ့ဒါကြောင့်မလို့လဲဒီနေ့ဒီချိန်မှာဟိုကြော်ထဲအောင်ဆိုတဲ့နေရာလေးတစ်ခုက mature လေးဖြစ်နေတာပေါ့နော်အဲ့ဒါအဲ့ဒီအတွက်ဟို challenging တွေအရင်ဖြစ်စေတယ်အဲ့ဒီတကားကနောက်တကားကိုပံ့ပိုးတယ်လို့ရှေ့တကားနဲ့ဇက်ရိုက်ဟိုဇက်ရိုက်တွေမတူလာတဲ့အပေါ်မှာလည်းဟိုပူစူးစမ်းမှုတွေပြီးတော့ director တွေရဲ့တင်ပြမှုတွေတွဲရတဲ့မင်းသားမင်းသမီးတွေဆိုတော့လေကျွန်တော်ကတော့ဟိုတော်ကံကောင်းတယ်လို့ကိုယူဆမိပါတယ်ဟုတ်အဲ့အတွက်ဟိုပထမပိုင်းကတော့ကျွန်တော်ရဲ့ဟိုလေယူလေသိမ်းရပေါ့ကျွန်တော်ကြိုးနေတာပေါ့နော်ကျွန်တော်တို့ကတရားမှန်အောင်ပြောရတယ်အထာမှန်အောင်ပြောရတယ်ဆိုတော့ဟိုအခုဇက်ကောင်တကောင်အတွက်ပြောရဖို့ကြတော့ဟိုဒီ director တွေပြီးရခါမှာအတူတူလုပ်တဲ့
อนุปัญญาရှင်เนี่ยนี่มาเว้ยตรุเนี่ยติ้นเสียเมียนเสียจ้าเสียบ่เนาะดีเสียตรงบ่าลงบ่เนาะเสียตรงบ่าลงเนี่ยนี่มาติ้นทวาจ่าบ่เนาะสึกกูบลูเทียมเลยโหกูเยวิญญ์วิญญ์เส้นเนี่ยปิโลရှင်การิดาวิญญ์บลูอตวินทุบลงมาเลยปิมุดกูบลูเทียมเลยปิโลရှင်กล้องชื่อไอ้ตัวเนี่ยลงชื่อดาซะบลูการิดาบลูเฉิงเลียวกั้นตับปีมาเฉิงอ่ะมาเลยสวยหาดาริยะอกงตะกาไรมาเสียตะมาริผิดทวาดาบ่อะเราจ้อง ဒီတကားရတဲ့ပညာနောက်တကားမှာပို့ပြီးပညာကဟိုရာထူးတက်တက်သွားတာပေါ့နော်